ဓမ္မပါဠရွာကြီးကငယ်ရွယ်ရွယ်နဲ့တည်တဲ့သူရဲ့လို့မရှိဘူးတဲ့နော်ကြီးမှပဲအိုးတည်တဲ့သူပဲရှိတယ်နော်ယောဂဖြစ်ပြီးတော့တည်တာလည်းမရှိဘူးတဲ့တယောက်နဲ့တယောက်တတ်လွတ်ဖြတ်လို့တည်တာလည်းမရှိဘူးလူငယ်ငယ်လေးတွေဘယ်တော့မှမတည်ဘူးတဲ့အဲ့ဒီရွာကကလေးတယောက်ကတက္ကသိုလ်ပြည်ကိုသွားပြီးတော့စာသင်တာစာသင်ရင်းနဲ့ဟိုမှာအဲ့ဒီတက္ကသိုလ်ပြည်မှာသူနဲ့စာသင်ဘက်တငယ်ချင်းတွေပေါ့ဒီကျောင်းတွေဘက်တွေကကျောင်းသားတယောက်ကဆုံးတော့သူအားသိနေတာလေဟာဘာလို့တည်တာတော့ဟာဒီရွယ်မသေးရဘူးလေဘာလို့တည်ရတာတော့ဒီရွယ်လေးနဲ့တည်တယ်ဆိုတော့ဘေးကကျောင်းသားတွေကဘာဖြစ်တော့ဘယ်ရွယ်ဖြစ်တည်တာပေါ့မင်းကထူးဆန်းလို့ဘာညာတဲ့ဘေးကပြောကြတာပေါ့သူ့ကိုဟာမဟုတ်ဘူးဒါမတည်ရဘူးသူအတင်းညင်းနေတာလေအတင်းညင်းနေတဲ့ခါကျတော့အဲ့ဒီဒီသပါမောကဆရာကြီးကသတိထားမိတယ်ဒီကလေးဟာဒီလောက်အကြောက်အကန်ညင်းနေတာကိုထောက်ရင်တော့သူငယ်ငယ်ရွယ်နဲ့တည်တာကိုသူမမြင်ဘူးသေးဘူးခုမှမြင်ဘူးလို့သူအထူးဆန်းဖြစ်နေတာအဲ့တော့ငါစုံစမ်းကြည့်မယ်ဆိုပြီးတော့စုံစမ်းကြည့်တဲ့ခါကျတော့ကလေးကိုခေါ်မိတာပေါ့မင်းတို့ရွာမှာကောအဲ့လိုတည်တာမရှိဘူးလားဆိုတော့မရှိဘူးကြားတော့မကြားဘူးလားမကြားဘူးဒီလိုငယ်ငယ်ရွယ်နဲ့တည်ကြားလည်းမကြားဘူးလို့ပြောတယ်ဒါနဲ့အဲ့ဒီကလေးပြောပုံပြောနေရလဲပဲဒါမှန်မှန်ကန်ကန်ပြောတဲ့ပုံပေါက်တော့မယုံတာနဲ့ဆရာကြီးကသူမသိအောင်တိတ်ကလေးသူ့ရွာဘက်ကိုထွက်လာပြီးတော့စုံစမ်းကြည့်တာစုံစမ်းပုံလေးကဘယ်လိုစုံစမ်းတာတော့ဆိုတော့အဲ့ဒီကလေးရဲ့မိဘတွေအိမ်ကိုမေးပြီးတော့သူကသွားတော့ရတွေ့တာတွေ့တော့ခင်ဗျားတို့အဲ့ဒီနာမည်နဲ့အဲ့ဒီကလေးနဲ့တက္ကသိုလ်ပြည်မှာစာသင်ပို့ထားတာရှိသလားခင်ဗျားတို့သာရှိတယ်ဗျာအဲ့ဒီလိုဆိုလို့ရှိရင်ကျုပ်ကခင်ဗျားတို့ကိုလာပြီးတော့အကြောင်းကြားတာပါအဲ့ဒီတက္ကသိုလ်ကလာတာပါတခြားတော့မဟုတ်ပါဘူးခင်ဗျားတို့ကလေးလေးဟိုမှာယောဂဖြစ်ပြီးတော့ဆုံးသွားလို့လာပြောတာပါဆိုပြီးတော့ဆရာကြီးကလိန်ပြောတာဟိုကလူတွေကဝိုင်းရီကြတာတဲ့အဲ့လိုပြောတော့သူတို့သားလေးဆုံးတယ်ဆိုတော့ဘယ်လိုလုပ်သေးရမှာတော့ဒီအရွယ်မသေးရဘူးမသေးဘူးမဟုတ်ဘူးဆုံးတာမယုံဘူးခင်ဗျားပြောလည်းမယုံဘူးတရွာလုံးကမယုံဘူးသူပြောတဲ့စကားကိုဒီကလေးလေးဆုံးတယ်လို့ပြောတာဒါနဲ့သူကလမ်းကနေပြီးတော့အယိုးလေးပေါ့တိရစ္ဆာန်အယိုးလေးကိုကောက်သွားတာဒီမဲခင်ဗျားတို့သားအယိုးလေးကျုံတော့ယူလာခဲ့သေးတယ်လို့ပြောခင်ဗျားဘာပြမယုံဘူးလို့ဆိုတရွာလုံးကလက်မခံဘူးလက်မခံတာနဲ့လိုက်ဆုံသွားလိုက်တဲ့အခါကျဟုတ်တယ်ရွာတွေကတရွာလုံးကဘယ်သူမှငယ်ငယ်ရွယ်နဲ့တည်တယ်ဆိုတာသူတို့ရွာမှာမရှိတဲ့ခါကျတော့မယုံဘူးဒါနဲ့သူကမေးတာပေါ့ခင်ဗျားတို့ရွာဘာလို့ဒီလိုငယ်ရွယ်နဲ့တည်တဲ့သူမရှိတာတော့လို့မေးတဲ့ခါကျတော့ငါတို့ရွာကလူတွေကအဲ့ဒီလိုဟုတ်လားသူများအသက်တတ်တာတွေလည်းမလုပ်ဘူးသူများဥစ္စာခိုးတာဆိုတာလည်းမလုပ်ဘူးသူများသမီးရဲ့ဖြစ်စည်းတယ်ဆိုတာလည်းမလုပ်ဘူးတယောက်တယောက်လိန်ညာပြောတာလည်းမလုပ်ဘူးတယောက်နဲ့တယောက်နိုင်တဲ့ကြီးငယ်ဟုတ်လားနှိမ့်ဆက်ညှဉ်းပန်းနေဆိုတာလည်းငါတို့ဒီမှာမရှိဘူးရဲမူရတိစားပေါက်စားတယ်ဆိုတာလည်းမရှိဘူးလောင်းစားလည်းမရှိဘူးလို့သူကပြောပြတော့မှအဲ့ဒါဆရာကြီးကစဉ်းစားတာဒါဆိုရင်တော့ဟုတ်နိုင်လောက်တယ်ဒီရွာဟိုတရားရှိတဲ့ရွာတရားဆောင်တဲ့ရွာပဲတရားဆောင်တဲ့အတွက်တရားကသူတို့ကိုပြန်ဆောင်ပြီးတော့သူတို့ဟာငငယ်ရွယ်ရွယ်နဲ့တည်တဲ့သူမရှိဖြစ်တာပဲလို့ဆရာကြီးကတကယ်လို့ဆရာကြီးကကောက်ချက်ချလိုက်ဒီဇလန်လေးဒါ950မှာလာတဲ့ဇလန်ပေါ့နော်အဲ့ဒီဇလန်လေးကိုကြည့်လိုက်လို့ရှိရင်အဲ့ဒီအချိန်ကဒါဖျားမရှိဘူးနော်ဖျားလောင်းဘဝကဖြစ်ပြခဲ့တဲ့ဟာကိုပြန်ပြောပြတာဟုတ်နော်ဖျားမရှိသေးတဲ့အတွက်ဒါသူဘာသာဒီရွာကသူတို့တရားဆောင်နေဆိုတာဘာသာရေးအရာဆောင်တာမဟုတ်ဘူးသူတို့ရဲ့ကျင့်ဝတ်ဓလေ့ထုံးစံအရာရှေးဘိုးဘွားတွေကနေပြီးတော့ချပေးခဲ့တဲ့လမ်းစဉ်ရှိတယ်ခဲ့တဲ့နောက်လူတွေကနေအဲ့ဒီလမ်းစဉ်တိုင်းလိုက်ပြီးတော့ဟုတ်လားသူများတဲ့တာချင်းလည်းမလုပ်သူများဥစ္စာခိုးခြင်းလည်းမလုပ်လိန်ညာခြင်းလည်းမလုပ်တည်ရလည်းမတော့တယောက်နဲ့တယောက်ညှဉ်းပန်းနှိပ်စက်တယ်ဆိုတာလည်းမလုပ်တဲ့အခါကျတော့တရားကပြန်ဆောင်တဲ့အတွက်သူတို့ဟာအသက်ရှည်ပြီးတော့ ODT အောင်နေရတယ်ဇက်ကအဲ့ဒီလိုလေးပြအဲ့တော့အဲ့ဒါစီကိုကြည့်ပြီးတော့မှဘာသာမဲ့တာကကြောက်เสียမလို့ဓမ္မမဲ့တာကြောက်เสียဓမ္မမဲ့ရင်တော့လူတွေဆင်းရဲဒုက္ခရောက်မယ်ပေါ့ဓမ္မမမဲ့ဘူးဆိုရင်လူတွေချမ်းသာတယ်ဆိုတာဒီဓမ္မဘာသာဇက်ကလည်းပဲပြတယ်နော်တော့950ဇက်မှာလေဓမ္မဘာသာဇက်ကလည်းပြတယ်အခုလက်တွေ့အားဖြင့်ခုနကပြောတဲ့ဥရောပမြောက်ပိုင်းကနိုင်ငံလေးတွေကလည်းပဲပြတယ်သူတို့ဘာသာမဲ့က80ရာခိုင်နှုန်းရှိတယ်တဲ့ဒါပေမဲ့လို့ရာဇဝတ်မှုနေပါတယ်တဲ့ငွေကြေးဖောင်းပွားမှုလည်းနေပါတယ်ပညာတတ်လည်းပဲများတယ်စာမတက်တဲ့သူမရှိသလောက်ပဲတဲ့နော်ငွေကြေးရလည်းပဲခိုင်ပါတယ်စီးပွားလည်းဖြစ်တယ်ဆိုတော့ရာဇဝတ်မှုလည်းနေပါတယ်တဲ့အလှူအတန်းလည်းရရောတယ်ဆိုတော့ဒါကိုကြည့်လို့ရှိရင်ဘာသာမဲ့တာကကြောက်စရာမလိုဘူးဓမ္မမဲ့မှ
လူတွေဆင်းရဲဒုက္ခရောက်တာဘာသာမဲ့ယုံနဲ့ဆင်းရဲဒုက္ခမရောက်ဘူးဆိုတာဒါတက်တည်ခိုင်လုံနေနော်ခိုင်လုံနေဘာသာမဲ့ယုံနေကတော့ငါတို့တိုင်းပြည်လည်းပဲဘာလို့မှမကြနိုင်ဘူးဆင်းရဲဒုက္ခလည်းမရောက်နိုင်ဘူးဟုတ်တယ်မလားဓမ္မမဲ့ရင်တော့တိုင်းပြည်လည်းဒုက္ခရောက်မှာပဲလူတွေလည်းဆင်းရဲဒုက္ခရောက်မှာပဲအဲ့ဒီမှာနေကြည့်ပြီးတော့အဲ့ဒီခုငါဖတ်တဲ့ဆောင်းပါးစာအုပ်ထဲမှာတော့သူကဘယ်လိုရေးထားတယ်ဆိုတော့ဘာသာမဲ့တဲ့နိုင်ငံတွေမှာတဲ့အစွန်းရောက်ဆိုတာမရှိဘူးတဲ့ဘာသာအားကောင်းတဲ့နိုင်ငံတွေမှာပဲအစွန်းရောက်ရှိတယ်တဲ့ဒါတော့အဲ့လိုရေးထားဟိုနေကုန်းချုပ်တော့အဲ့လိုချုပ်ထားတာဟုတ်တယ်နော်ဘာသာအားကောင်းတဲ့နိုင်ငံတွေမှာဘာသာရေးအစွန်းရောက်ဆိုတာရှိတယ်နော်သူတို့ကဘာသာမှမရှိတာမဲ့တာဆိုတော့အစွန်းရောက်မရှိဘူးဟောအဲ့ဒီမှာလည်းပဲတစ်ချက်သားသွားတယ်အဲ့ဒါကြောင့်မို့အခုခေတ်စားနေတဲ့ဘာသာမဲ့ဆိုတာဘုန်းကြီးကထင်တာတော့ဘာသာမဲ့ခြင်းမဲ့ပါဓမ္မမမဲ့ပါနဲ့ပေါ့နော်ဘာသာမဲ့လို့ငါတို့ဆင်းရဲဒုက္ခမရောက်နိုင်ဓမ္မမဲ့ရင်တော့ဆင်းရဲဒုက္ခရောက်နိုင်တယ်နော်ဆင်းရဲဒုက္ခရောက်နိုင်အခုဆင်းရဲတဲ့နိုင်ငံတွေလိုက်ကြည့်လို့ရှိရင်ဓမ္မမဲ့တာတွေ့နေရတယ်တက်တည်မနှံခိုင်လုံးတယ်နော်ဓမ္မမဲ့တယ်နော်စိတ်ကနေလည်းပဲမလိုက်နာကြဘူးနော်ဥပဒေတွေလည်းမရိုသေကြမလေးစားတယောက်နဲ့တယောက်လည်းပဲလေးစားခြင်းလည်းမရှိတယောက်နဲ့တယောက်မေတ္တာလည်းမထားကြဘူးလေဒါဓမ္မမဲ့တာပဲလေဘာသာမဲ့တာမဟုတ်ဘူးဓမ္မမဲ့တာပေါ့နော်အဲ့ဒီဓမ္မမဲ့တဲ့ဓာန်တွေကကိုယ်ပဲပြန်ခံရဒါကြောင့်မို့လို့ဖရာဟောတရားရှိတယ်တရားကိုကိုယ်ကစောင့်လို့ရှိရင်တဲ့တရားကကိုယ့်ကိုပြန်စောင့်နေတဲ့အဲ့ဒါပြောတာနော်တရားကိုကိုယ်ကစောင့်ရင်တရားကကိုယ်ပြန်စောင့်နေဆိုတာခုနဓမ္မပါဠိရွာသားတွေကသူတို့တရားစောင့်နေစောင့်တဲ့အတွက်တရားကသူတို့ပြန်စောင့်နေတဲ့အတွက်သူတို့ရွာမှာငငယ်ရွယ်နဲ့တည်တဲ့သူမရှိတာနော်မရှိတာဟောအဲ့ဒါတွေကစာပေမှာလည်းပဲရှိတယ်ငါတို့ဖရာဟောတရားထဲမှာလည်းရှိတယ်အခုလက်တွေ့အားဖြင့်လည်းပဲဥရောပမြောက်ပိုင်းကနိုင်ငံလေးတွေကနမူနာပြနေပြီနော်အဲ့ဒီတော့ဟာတို့ဘာသာမဲ့ခြင်းမဲ့ပါဓမ္မမမဲ့နေဓမ္မမဲ့ရင်တော့ဆင်းရဲဒုက္ခရောက်မှသိကြတယ်အခုဆင်းရဲဒုက္ခရောက်နေတဲ့ပုံကိုယ်တွေကိုကြည့်လိုက်လို့ချင်းလဲဓမ္မမဲ့နေတာကြီးကမြင်နေရနော်ဒီရှားမြင်နေရတယ်နော်အေးအဲ့ဒါလေးကိုသိပြီးတော့မှတရားဓမ္မဆိုတာဒီလိုပဲတကယ်ဓမ္မကိုကယူသေးမယ်လိုက်စားမယ်ဆိုရင်ဓမ္မကကိုယ့်ကိုပြန်ဆောင်ပါတယ်နော်ပြန်ဆောင်တယ်အဲ့ဒါလေးကိုသိပြီးတော့ဒီကနေ့ကောင်းမှုကုသိုလ်ရည်သက်ချရအောင်နော်ကဲလို့ရည်စက်ွက်ကိုင်းပြီးတော့လိုက်ပြီးတော့